ไม่ยอมรอดเลยดาผู่เรขาจ้ะรอผิวๆเล็กๆถั่วดิยกกลีถั่วดิยกกลีก็တော့ยกเองบดุเนี่ยปวดตัวเลยลุงหมอเหมี่ยวป้องท่าเลยยกกลีลุรอคันซ่าได้ปะเนาะเออแล้วเหมี่ยวป้องท่าเลยยกกลีเนี่ยก็တော့บดุเนี่ยตุๆตัวก็တော့ฉิมมาเว้ยดิล่ะชวยละเนี่ยตุแล้วเว้ยชวยละแทกูพี่รอฉิมมาเว้ยละพัดมีบะละพัดมีตาซุโลเว้ยมีบุลีสรแล้วโหบะก็ ยาคุมารีโอดีบะกะโหอนิเมยั่ววารูโหดารูอะกงลงก็တော့ไม่รีตะเตะหลบดิตีนญาตะปုံอเปญสั่นนี่ตีนจ้ามะนักก็တော့ไม่รีโหนิวส์ฟีดมาตรุบုံนี่เว้ยโหชวยละก็တော့ดากูอนุวิญญาณโลกะเเละมาอัจฉะซ้องตังเงินจินโหเลยเปียวลุยาเลยตรุบะเมียเลยตีจาไปบ่เนาะสรโหมะนี้เมียกะเว้ยชวยละอะเมียตาบ่โกวิเมียกะนี่เปียวตัวตินไล่ดิอะซะลงอ่ะตุ โอ้ยุ้มมวยเมลุเทนน่ะยุ้มมวยเทนน่ะตัวนี่ပြီးတော့จาตาปรีตะมิงยี้ဖြစ်มาမို့လို့ရဲ့จาตาปรีนันลีပေါ့เนาะอ่านี่นันลีကိုยွေးပြီးจาပါဆိုဟဲ့คลิอ่ะมวยทั่วပြီးล่ะမมวยရသေးဘူးล่ะควဲมวยมาไอ้จามันไม่จิไล่တော့มาဆိုควဲมวยมั้ยပေါ့เนาะဒီจาตาปรีมวยมาတဲ့ဟဲ့ဟုတ်လားဗောအဲဘာလို့ပြောင်းသွားလဲဆိုတော့သူစိတ်ဘူးလို့ပေါ့เนาะဒါလည်းတော့จาဒီမနေ့မနေ့6နာရီမနေ့6နာရီ40လीလောက်มา တတိယထွက်လာသူကခလေးလေးကိုခြည်ထားရဲ့ပုံလေးနဲ့ပေါ့ခလေးခြည်ထားရဲ့ပုံလေးနဲ့မွေးတော့ပါပြီတဲ့ဗုဒ္ဓဟူးသမီးလေးပြတ်တော့ပါပြီဆိုပြီးရောလीဆိုတော့ဒါလေးကကြွတခါဒီကြားလို့ရှင်နေဒါလေးကိုကြည်ချင်းအဖြစ်ကိုရီးယားဘယ်လောက်ပဲကြိုတင်စီစဉ်စီစဉ်เนาะကိုမှန်းထားတဲ့အတိုင်းမထွက်လာတဲ့အရာလေးတွေလည်းအများကြီးရှိတယ်ဆိုတော့ခါကြတော့ဒါဘဝမှာတော့ဒါဖြစ်လေးဖြစ်တာရှိတဲ့အရာလေးတွ
ก็ไม่ได้ไม่อะคู่เฉิงกาละก็เลยโควิดเนาะ19เฉิงกาละဖြစ်နေတဲ့ခါကျတော့အဲဒီအချိန်ကာလကြီးကြောသွားမှာပဲနင်းနင်းနားနားတော့ပြန်တွေ့ရမယ်ထင်တယ်အခုတော့ကိုယ်အိမ်မှာပဲကိုနေဖြစ်ပါတယ်ဟိုသူကိုဝင်လိုက်ရင်နေရသူ့အိမ်လည်းမသွားဖြစ်ဘူးတယောက်နဲ့တယောက်ဒါမက်ဆေ့ချာမှာပဲစကားပြောချင်တာလေးပဲရှိရဲ့ဆိုတဲ့ခါကျတော့ဒါတအိမ်လုံးကတော့တဲတဲလှုပ်ချစ်ကြအောင်မှာပါ โอเคป่ะอะกูไม่ได้ไหนปုံเล่จิไปတော့ရှင့်ဘယ်လိုလေးခလေးမျက်နှာလေးမြင်ရသလောက်ပေါ့ဟုတ်ဘယ်လိုမျိုးလေးခလေးပါနည်းနည်းပါလေးတွေ့ရလို့ပြင်ပြီးရမျက်နှာလေးอ่ะအသေးရစရာမျက်နှာလေးအသေးရခလေးဆိုလေဟိုခလေးလေးအဲ့လိုမျိုးပုစီလေးတွေ့လို့ရှင့်အရင်အသေးရပဲအဲ့လိုမျိုးကစ်ကစ်ကြီးဆိုရင်ညှစ်ပြလိုက်ခြင်းနဲ့အဲ့လိုပုံစံမျိုးလေးအသားလေးရဖြူဖြူလေးတော့နှစ်ယောက်လုံးကလည်းအသားဖ
เออเนี่ยบางทีอยู่ตะกุ้ยเนี่ยก็တော့ဘယ်သူနဲ့တူတူသူကတော့ချက်မှာပဲဒီလာရွှေလာနဲ့တူလဲပဲရွှေလာထပ်ပူပြီးတော့ချက်အောင်မှာပဲဆိုတော့ဘယ်လိုပုံစံမျိုးလေးကြီးလာရင်ဖြစ်လာမလဲကတော့မှန်းလို့မရသေးအခုမျက်နှာလေးကြီးကတော့နှစ်ယောက်ပေါင်းထားရဲ့ယူလေးပေါ့ပေါ့တယ်အဲ့တော့အနီအနီရဲ့ယူလေးပေါ့နော်အန်တီရဲ့ယူလေးဖြစ်မှာပေါ့ဟဲ့ပေါ့ ညူလေးပေါ့အမှနှစ်ဖက်မိဘနှစ်ဖက်မိသားစုလို့ပဲမိဘလေးဆိုတော့ဒါဟိုဘက်ကရောက်ခမရီရောဒီဘက်ကဟိုအနီမရောက်ွာရောဒါတို့ကအကုန်လုံးကတော့မလေးတက်တက်လှုပ်ပြီးတင်ကြတာတက်ပုံအပြိုင်ဆိုင်နေတင်ကြမနေ့ကတော့မလေးဟိုညူးစ်ပြီးမှာသူတို့ပုံလေးကြီးပဲဟုတ်ကဲ့ပါအဲ့တော့နာမည်တော့ဒါကိုကိုကအဲ့လိုမျိုးလေးသူတို့ပထမရေးတော့မှာဗုဒ္ဓဟူးတမီလေးဟိုကျသာပါလေးတမီလေးဖာညာတော့မှာဗောနော်
ตอนนี้เนี่ยช่วยๆมอมๆเลี้ยงทํามาแล้วก็ပြောจินน่ะอ่าแล้วตะเงินจิ๋นหมอบลูမျိုးเลยถ่ายโฟนเนี่ยพี่ๆไอ้หลูမျိုးเลี้ยงပြောဖြစ်လာဟိုဟာဟောရွှေလာဟောจําใหม่ฉีนี่นี่ดาบาลีบลูเลกูตีดาเลยดิบ่คลีมวยดาเนี่ยเหลียบ่เนาะหลูမျိုးเลยตูจําใหม่ฉีนี่นี่คลีเนี่ยปะตัดพี่รอถ้ากูบาลีบลูเลมวยตรงอ่ะอ่ะเมตยาลีบลูเลตีดาเลยฉีดิแล้วโฟนเนี่ยไปเปียบ่รอๆเดี๋ยวเราตุ้ยอ่ะเราไม่รู้
ဒီကနေ့ကျွန်တော်တို့ရဲ့ဒီ တော်တော်ကြီးတယ်တော်တော်ကြီးတာပေါ့တော့အကိတ်လေးပေါ့နော်အကိတ်လေးထွက်လာဆိုတော့ဒါဟိုကျဉ်းကျန်းမှာပုံလေးပါပဲပြီးတော့ရွှေလာကလည်းဒါကိုဝင်ဆောင်နေတဲ့အချိန်တုန်းကလည်းအရန်လေးလှလာတာအားလုံးလည်းတွေ့မှာနော်အရန်စိတ်ချမ်းသာမှန်တည်တာတယ်အဲသူလည်းဒီကိုဝင်မှာအရန်လှလာတဲ့အတွက်ကြောင့်မွေးတဲ့ကလေးလေးကလည်းချောချောလေးထွက်လာတာပေါ့ဆိုတော့ဟိုနှစ်မိသားစုလုံးရဲ့ညီဦးလေးလေးဖြစ်တယ်ပြီးတော့က
lay, Yan Yetamia
เนาะช่อๆมอๆดิโลชินปัญญายิมาเลยทูจนพี่แล้วอนุปัญญาวาทนาไปဆိုတော့อนุปัญญาလည်းทูจนเนี่ยคลีๆဖြုံးมาပဲအဲ့တော့အဲ့လိုဖြစ်အောင်လဲဟိုရွှေလာတို့အကုန်ညွတ်တို့ကလည်းဒါမိတောင်ဖြောက်ရွေးมาဖြစ်သူတို့ကိုရီးယားလည်းဒါတီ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 ရောက်နေနေပြည်ကနေပတ်မိုးပေးဦးမှာပေါ့เนาะချက်မှုအခြေအလေးချက်ရလဲကြည့်ပြီးတော့အားကြပါလားဗောပြောရရင် အော်ဘာလို့အဲ့လိုအားကြရတော့လည်းမဟုတ်ပါဘူးယင်းနေ့ကရွှေလာကလည်းသူတယောက်တည်းအဲကိုကိုရောက်သွားပြီဆိုတဲ့အချိန်တည်းကဒါဥပါအတွက်စဉ်းစားပေးရတော့မယ်ပေါ့เนาะသူအမြဲတမ်းပြောပါတယ်အင်တာဗျူးတွေမှာလည်းဒါဥပါအတွက်ကတော့ဒါအကောင်းဆုံးလူရမှာပါသူအမြဲတမ်းတော့ပြောတယ်ပေါ့เนาะဆိုတော့ဒါဒီလိုမျိုးရွေးချယ်တဲ့အခါမှာလည်းသူ့ရဲ့အကြံပေးမှုတွေအိုင်ဒီယာတွေလည်းအများကြီးပါတာပေါ့เนาะဆိုတ
ဒီအချိန်မှာတော့ဟိုကိုယ့်အခြေကိုပြောရရင်တော့ဆောင်းဝေးပြီးမပြောချင်ဘူးမလို့ဆိုတော့ဒီအခြေအနေမျိုးပေါ့နော်အခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေမျိုးတွေမှာဒါဒီလိုမျိုးအခြေအနေပြောပြတဲ့အကြောင်းအရာတွေထက်အရေးကြီးတဲ့အရာတွေလည်းအများကြီးရှိရယ်ဆိုတဲ့ခါကြောင့်ကိုကတော့ဒီအချိန်မှာချစ်ချင်လို့တိတိတူတူရမယ့်အချိန်မျိုးလည်းမဟုတ်ဘူးပေါ့ဆိုတော့ဒီဟာထက်အရေးပိုကြီးတဲ့ကိုဒီ